ခုဆိုလို့ရှိရင်ဒီမှာဓာတ်ဥဆိုင်ကရေးလို့မရဘူးပေါ့နော်ဒါတွေဓာတ်ဥဆိုင်ရေးလို့မရတဲ့မရဘူးဆိုလို့ရှိရင်တော့သူတို့ပြင်ရမှာဖြစ်တဲ့အတွက် file လေးကိုလာမယ် file လေးကနေပြီးတော့ဒီမှာ document setup ကိုနှိပ်ပေးပါဒီနေရာလေးမှာဒီ use type forget fast quiet မှာဒီမှာအမှတ်ဖြုတ်ပေးရမယ်နော်ပြီးရင် okay ကိုနှိပ်ပေးလိုက်ဒါဆိုလို့ရှိရင်တော့ဒီမှာဓာတ်ဥဆိုင်ကိုရေးကြည့်ပေါ့နော်ဒါဆိုရင်ဓာတ်ဥဆိုင်ကိုရေးလို့ရသွားပြီစိတ်တဲ့နောက်ထပ်သူ့ကိုစိတ်တဲ့စေကန်းပညာရွေးမှာဖြစ်တဲ့အတွက်ဒီ selection tool နဲ့ selection ပေးပြီးတော့ keyboard က alt ကိုဖြီးပြီးတော့သူ့ကိုထပ်ပေါ်ပေးလိုက်အောင်နော်ထပ်ပေါ်ပေးလိုက်မယ်နောက်ထပ်တစ်ဆင့် alt ကိုဖြီးပြီးတော့အောက်ကိုထပ်ပေါ်ပေးလိုက်မယ်ဒီစာအောင်ပဲပေါ်ပေးလိုက်မယ်စိတ်တဲ့ဆိုတဲ့နေရာလေးမှာရေးမှာဖြစ်တဲ့အတွက် type tool လေးကိုယူပြီးတော့အလေကလီးမှာတစ်ချက်ချမယ် control a နဲ့ဆက်လက်ပေးမယ်ပြီးရင် scan scan စိတ်နောက်ထပ်တစ်ဆင့်ပညာရေးမှာဖြစ်တဲ့အတွက်ဒီအောက်ကစာတန်းလေးမှာအလေလေးကနေတစ်ဆင့်နှိပ်လိုက် control a နဲ့ဆက်လက်ပေးပြီးရင်ပညာပညာပေါ့နော်ပြီးတော့ပြီဆိုလို့ရှိရင်ဒီမှာ selection tool လေးကိုယူမယ်ကိုရွှေ့ရှင်တဲ့စာလုံးပေါ်မှာဆက်လက်ပေးလိုက်မယ် keyboard ပေါ်က arrow များလေးနဲ့ရွှေ့လို့ရတယ်နော် left arrow လေးနဲ့ရွှေ့ပေးလိုက်အမြန်လိုချင်တဲ့ဆိုရင်တော့ shift နဲ့တွေးနှိပ်ပေးပါဒီနေရာရောက်ပြီဆိုရင်သူ့ရွှေ့မယ်ဆိုလို့ရှိရင်တော့ဒီမှာသူ့စာ4000 download လေးအများကောက်ပုံစံလေးပေါ်ပြီဆိုရင်တော့သူ့ကိုလှည့်ပေးလိုက်လှည့်ပေးလိုက်ပေါ့နော်ဒီစာလုံးကိုပဲဆက်လက်ပေးပြီးတော့ဒီနေရာမှာကိုကြိုက်တဲ့နေရာလေးမှာထားပေးမယ်နေရာလို့လည်းမကလေးတစ်ချက်ချလိုက်တကယ်လို့ကမကြိုက်သေးဘူးဆိုလို့ရှိရင်တော့နည်းနည်းလေးနေရာရွှေ့ပေးလိုက်ပေါ့နော်ဒီလိုပေါ့နောက်ထပ်ဒီစိတ်ကန်းစာလုံးကိုရွှေ့ရှင်နေဆိုရင်လည်းဒီလိုပဲ keyboard ပေါ်က arrow များလေးနဲ့ left arrow လေးနဲ့ရွှေ့လို့ရတယ်အမြန်လို့ရှိရင်တော့ shift နဲ့တွေးနှိပ် shift နဲ့နှိပ်လို့ရှိရင်တော့မြန်သွားတာပေါ့ဒီလိုပေါ့နော် shift နဲ့တွေးနှိပ်ပြီးတော့မြန်သွားတယ်ဖြည်းဖြည်းလေးလို့ရှိရင်တော့ဒီမှာ arrow များတစ်ခုတည်းပဲတွေးနှိပ်ပါစိတ်ကန်းကိုဒီဘက်မှာထားမှဖြစ်တဲ့အတွက်ဒီ download လေးက arrow ပုံမြောက်ကပုံစံလေးပေါ်လာပြီဆိုလို့ရှိရင်တော့ဒီလိုမျိုးလှည့်ပေးလိုက်လိုအပ်တဲ့နေရာလေးမှာနေရာရွှေ့ပေးလို့ရတယ်နော်နေရာလွတ်မှာကလေးတစ်ဆက်ဆာမယ်ပညာကိုရွှေ့မှာဖြစ်တဲ့အတွက်ဒီလိုမျိုးယူလာရင်လည်းရတယ်အရိုများလေးနဲ့ရွှေ့ရင်လည်းရတယ်ကိုယ်စိတ်ကြိုက်ရွှေ့ပေးပေါ့တကယ်လို့ဒီစာလုံးလေးတွေကာလာပြောင်းရင်လည်းဆိုရင်တော့ဒီစိတ်တက်ကိုကာလာပြောင်းရင်လည်းအနဲ့ရောင်မကြိုက်ဘူးဆိုရင်စိတ်တက်ကို selection ပေးရမှာဖြစ်ပါတယ်ဒီလိုမျိုးဆက်လက်ဝင်အောင်ပေးလိုက်ပေါ့နော်ပြီးတဲ့အခါကျမှဒီနေရာလေးမှာ low add color လေးကိုပြောင်းပေးလိုက်ဥပမာအပြာရောင်လေးပြင်မယ်ဆိုရင်လည်းအပြာရောင်လေးပေါ့နော်စေကန်းကိုအရောင်ပြောင်းရတယ်ဆိုရင်ဘယ်လိုလုပ်ရမလဲစေကန်းကိုနေရာလွတ်မှာကလေးတစ်ဆက်ချလိုက်ရင်သူကပျောက်သွားပေါ့နော်ပြီးတဲ့အခါကျမှစေကန်းကိုလာပြီးတော့ဆက်လက်ပေး low add color ကိုဒီနေရာမှာယူဒီလိုပေါ့နေရာလွတ်မှာကလေးတစ်ဆက်ချပညာကိုလည်းပြောင်းရှင်တယ်ဆိုရင်ပညာကိုဆက်လက်ပေးပြီးရင် low add color ကိုဒီမှာယူလိုက်ဘလိုပုံစံလေးရွေးရှင်တဲ့ရွေးရှင်တဲ့ကာလာကိုဒီမှာယူပြီးတော့ပြောင်းပေးလိုက်နေရာလွတ်မှာကလေးတစ်ဆက်ချလိုက်ပေါ့နော်ဒါဆိုရင်ဟောဒီလိုပေါ့ဒါဆိုလို့ရှိရင်ဒီကစိတ်တက်စေကန်းပညာရဲ့ logo လေးပေါ့နော်ဒါကတော့မင်းစိတ်ကြိုက်ကိုရေးလို့ရတာပေါ့ကိုရေးတဲ့တော့ဆိုလို့ရှိရင် control minor နဲ့တေးပေးလိုက်မယ်နည်းနည်းဒီစာရွက်ပေါ်မှာဒီកောင်ကိုအပြည့်ထည့်မယ်ဆိုလို့ရှိရင်တော့သူ့ကိုအကုန်လုံးကို group ဖွင့်ပေးရမှာဖြစ်ပါတယ်ဒီកောင်ကိုအကုန်လုံးကို select ပေးလိုက်နော် select ပေးပြီးမှ object ထဲမှာရှိနေတဲ့ group ကိုနှိပ်ပေးလိုက်ဒါဆိုရင်သူကတစ်ခုတည်းဖြည့်သွားပြီပေါ့ပြီးတဲ့အခါကျမှပဲသူ့ကိုထပ်ပေါ်မှာဖြည့်တဲ့အတွက် selection tool နဲ့အကုန်လုံးကို selection ပေးမယ်ပြီးရင်နေရာလေးရွှေ့လိုက်ပေါ့ကိုထားရှင်တဲ့နေရာလေးမှာဘယ်နေရာထားရှင်လဲထားရှင်တဲ့နေရာရွှေ့လိုက် order ကိုဖြည့်ပြီးတော့တခုထပ်ဆွဲလိုက်တညီသေးလို့ရှင်နေဆိုရင် ship ကိုဖြည့်ထားပေးပါတဒန်းလေးကြာရှင်ပြီးရင်ဒီနားလေးမှာထားလိုက်ပြီးမှ keyboard ပေါ်က control ရယ် d control d control d control d နဲ့လို့တလောက်ရွှေ့တော့လို့ရတယ်ဒီအပေါ်ကအတန်းလေးကိုနေရာလွတ်မှာတစ်ဆက်ချလိုက်နော်ပြီးရင်အပေါ်ကအတန်းလေးကိုအသေး selection ပေးလိုက်မှာအကုန်လုံးသူတို့အကုန်လုံးဝင်အောင် selection ပေးရမှာဖြစ်ပါတယ် selection ပေးတဲ့အခါမှာတစ်ခုနှစ်ခုဝင်နေလို့ရှိရင်တော့တစ်ခုနှစ်ခုပဲဒီအောက်ကိုကြာတာပေါ့နော်အခုလုံးအကုန်လုံးမရဘူးပေါ့ selection ပေးတော့ဖြစ် selection ပေးပြီးမှပဲ order ကိုဖြည့်ပြီးတော့သူတို့အောက်ကိုဖြည့်ဆွဲလိုက်တညီထဲကြာရှင် ship ကိုထပ်လိုက်တာဒီမှာပေါ့တဒန်းလေးပေါ့နော်ပြီးတဲ့အခါကျမှသူ့ကိုလွှတ်လိုက်ပြီးမှ control ရယ် d ရယ်နဲ့ထပ်ပေါ့နော်
သုံးခုနေရာလွတ်မှတ်တဆဆားလိုက်ဒါဆိုရင်တော့ဆာရက်မှဒီလိုမျိုးပြည့်အောင်ထည့်လိုက်တာပေါ့သူ့ကိုနေရာဒီအလေးတက်တက်ရွှေ့ရှင်တယ်ဆိုလို့ရှိရင်သူတို့အကုန်လုံးကိုဆက်လက်ပေးရမယ်အကုန်လုံးဆက်လက်ဝင်သွားရင်အကုန်လုံးကိုဆက်လက်ဝင်သွားရင်ဆိုလို့ရှိရင်သူ့ကိုအလိုင်းတူအပ်ဖို့ရွေးပေးရမယ်နော်ဒီနေရာလေးကိုဝင်လိုက်ဒီမှာဒီ align to above ဆိုတာလေးကိုအမှန်လဲရှိပေးဒီနေရာမှာအမှတ်ပြုတ်နေလို့ရှိရင်တော့တခြားနေရာတွေဝင်ရွေးပေးထားတယ်ဆိုလို့ရှိရင် align to above လေးကိုရွေးပေးပါဒီ align to above ရွေးရတဲ့အကြောင်းအရာဒီအောက်ကစာမျက်နှာကိုဒီ above လို့ခေါ်တာပေါ့နော်အဲကြောင့်မို့သူ align to above ရွေးပေးပြီးတဲ့အခါကျမှဒီနေရာမှာ horizon နဲ့ align center ကိုနှိပ်ပေးပါတစ်ဆက်ဒီမှာတော့ selection ပေးတဲ့အခါမှာအကုန်လုံးကို selection ဝင်ရမှာဖြစ်ပါတယ်တစ်ခုနှစ်ခုနဲ့ selection ဝင်လို့ရှိရင်တော့မရပါဘူးဒီလိုမျိုးဆိုရင်မရဘူးပေါ့နော်အကုန်လုံးကို select ဝင်အောင် select ပေးလိုက်ခုဆိုလို့ရှိရင်ဒီမှာခုနကဘာလို့မရတာလဲဆိုလို့ရှိရင်တော့သူတို့အကုန်လုံးကိုဒီမှာ group မဖွဲ့ရသေးလို့ဖြစ်ပါတယ်ဒီစာရွက်အလေးကိုရွှေ့ရှင်တယ်ဆိုလို့ရှိရင်တော့သူတို့အကုန်လုံးကို select ပေးပြီးတော့ object object နေရာမှာ group control g ကိုတစ်ချက်နှိပ်ပြီးတော့ဒီ group ဖွဲ့ပေးရမှာဖြစ်ပါတယ်ဒီ group မဖွဲ့လို့ရှိရင်တော့သူခုနလိုမျိုးနှစ်ခုသုံးခုပဲသူပြတော့မယ်ပေါ့เนาะ group ဖွဲ့လိုက်မှာသူတို့အကုန်လုံးကဒီပေါ်ထားတဲ့အကုန်လုံးကတစ်ခုတည်းဖြည့်တော့မှာပေါ့ပြီးတဲ့အခါကျမှပဲဒီနေရာမှာဒီမှာ align to above ကိုရွေးပေးထားပါ align to above ကိုရွေးပေးထားပြီးတော့ရှိရင်ဒီမှာ horizon နဲ့ align center ကိုတစ်ဆက်နှိပ်မယ်ပြီးရင်တော့ဒီမှာ particle align center ကိုတစ်ဆက်နှိပ်မယ်ဒါဆိုရင်စာရွက်အလေးလေးကိုရောက်တော့ပြီပေါ့เนาะနေရာလွတ်မှာတစ်ဆက်ချလိုက်တကယ်လို့ကိုပေါ်လိုက်တဲ့ဟာကိုဘယ်နှစ်ခုပဲပေါ်ပေါ်ပါနော်အခု20ပဲပေါ်ပေါ်30ပဲပေါ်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 ပြီးတော့ပြီဆိုလို့ရှိရင်တော့သူတို့အကုန်လုံး group ဖွဲ့ပေးရမှာဖြစ်ပါတယ်ပြီးတဲ့အခါကျတော့စာရွက်အလေးကိုရွှေ့ပေးရမယ်နော်တကယ်လို့ group မဖွဲ့လိုက်ပင်နဲ့ဒီစာရွက်အလေးကိုရွှေ့ရဆိုလို့ရှိရင်တော့ကိုလိုအပ်တဲ့အနေအထားရောက်မှာမဟုတ်ပါဘူးလိုအပ်တဲ့အနေထားဒီအကုန်လုံးပါလာမှာမဟုတ်ဘူးပေါ့နော်ဒီနှစ်ခုသုံးခုလောက်ပဲပါလာမှာပေါ့ပြီးရင်နောက်ထပ်လိုအပ်တာတစ်ခုကကြတော့ selection ပေးတဲ့အခါမှာဒီ select ပေးတဲ့အခါမှာအကုန်လုံးကို select ဝင်มาရမှာဖြစ်ပါတယ်တကယ်လို့ကိုပေးလိုက်တဲ့ဒီများနဲ့ select ပေးလိုက်တဲ့အခါမှာဒီအကုန်လုံးကို select မဝင်ဘဲနဲ့ကိုက3 4 5ခုပဲဝင်တဲ့အတွက်3 4 5ခုပဲပါလာမှာဖြစ်ပါတယ်ဒါလေးတွေကိုအဲ group site ပြီးတော့လုတ်ပေးရမှာဖြစ်ပါတယ်ကို select ပေးတဲ့အခါမှာအကုန်လုံးကိုဒီလိုမျိုးပေါ့နော် select ဝင်ရမှာပေါ့နော်ဒီလိုမျိုးမှာဒါဆိုလို့ရှိရင်တော့ဒီမှာစာရက်မှာအလေးကိုလည်းရွှေ့ပြီးတော့ပြီပေါ့နော်လိုအပ်တဲ့ပညာရေးလိုကိုလည်းရွှေ့ပြီးတော့ရင် control plan နဲ့အနီးကယူပြီးကြည့်ကြည့်လိုက်ပေါ့နော်ဒီမှာပေါ့ဒီစာလုံးလေးတွေကဒီသင်ခန်းစာမှာကိုတက်အောင်လို့စာလုံးအယောင်လေးတွေပြောင်းတက်တော့အောင်လို့ဒီဒါအုပ်ချိန်လေးတွေရေးတက်အောင်လို့ဒီအကုန်လုံးလိုက်ပြတော့တာဖြစ်ပါတယ်ကိုဒီစာလုံးဖောင့်ဒီဖောင့်လေးတွေမကြိုက်ဘူးဆိုရင်လည်းကိုကြိုက်နေတဲ့ဖောင့်လေးတွေနဲ့ရေးလို့ရတာပေါ့နော်ဒီအယောင်လေးတွေကိုမကြိုက်ဘူးဆိုရင်လည်းကြိုက်တဲ့အယောင်လေးတွေကိုပြောင်းဝင်လို့ရတယ်အဓိကဒီသင်ခန်းစာလေးတွေကိုလိုက်လုပ်ပြီးတော့လိုက်လုံးနိုင်ဘွားရေးကြည့်ရပါတော့ဒီ color လေးတွေကကြတော့ကိုတက်တော့ရေးဆိုလို့ရှိရင်တော့ကြိုက်တယ်လို့ပြောင်းပေးလို့ရတာပေါ့နော်ဒါဆိုလို့ရှိရင်တော့ဒီသင်ငန်းစာကိုဒီမှာပဲရက်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်